မင်္ဂလာပါ daily wave fee ကနေပြန်လည်ပြီးတော့မှကြိုဆိုပါရစေဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့မှလေ့လာဖို့ကျမ်းစာကတော့သရှင်သူများဆိုတဲ့အကြောင်းဖြစ်ပါတယ်ဒီနေ့ကနဦးယုံကြည်သူတွေကသူတို့ကိုသူတို့ဘယ်လိုခေါ်ဝေါ်ကြသလဲဆိုတော့ခရိယန်လေးလို့မခေါ်ခဲ့ကြဘူးသူတို့ကနံပါတ်1တပည့်တော်များလို့ခေါ်ခဲ့ကြတဲ့တပည့်တော်ဆိုတာကိုကျွန်တော်ကမနေ့ကလေ့လာတဲ့ချက်မှတွေ့ရှိခဲ့ကြပြီးတော့အခုချိန်မှာကျွန်တော်ပြီးတော့မှယုံကြည်သူတွေကခရစ်တော်နောက်ကိုလိုက်ခဲ့တဲ့လူတွေအဲ့တပည့်တော်တွေကသူတို့ကိုသူတို့အသင်ရှင်သူများဆိုပြီးတော့မှပြန်ပြီးတော့မှခေါ်ကြတယ်အဲ့တော့အသင်ရှင်သူဆိုတဲ့ the saint ပေါ့နော် the saint အရှင်သူဆိုတဲ့အကြောင်းလေးကိုဒီနေ့မှနေရင်ပြန်လည်ပြီးတော့မှလေ့လာခွန်အားယူဖို့ဖိတ်ခေါ်ပါတယ်ကျမ်းစာအရင်ဆုံးဖတ်ကြည့်အောင် Corinth to Overdas စာပထမအစာဆောင်အခန်းကြီး1အပိုင်းငယ်1ကနေ2အထိမှဒီလိုကဖတ်ရအောင်ဖျားသခင်ရဲ့လိုတော်အားဖြင့်ခရစ်တော်ယေရှု၏တမန်တော်အဖြစ်ခေါ်ယူတော်မူခြင်းခံရသောငါပေါ်လူနှင့်ငါညီတုတ်တင်တို့သည်ငါတို့သခင်ယေရှုခရစ်တော်၏နာမတော်ကိုပတ္ထနာပြုကြသည့်အယယတို့၌ရှိသောသူအပေါင်းတို့နှင့်အတူတန်ရှင်းသူအဖြစ်ခေါ်ယူတော်မူခြင်းခံရ၍ခရစ်တော်ယေရှုအားဖြင့်တန်ရှင်းစေခြင်းခံရသောသူများတည်းဟုသောကောရိန္သုမြို့၌ရှိသည့်ဘုရားသခင်၏အသင်းတော်ထံသို့စာရေးလိုက်ပါ၏ကိုရောသည်ထိုပတ္ထနာပြုသောသူအပေါင်းတို့နှင့်ငါတို့ဤသခင်ဖြစ်တော်မူ၏ဆိုပြီးတော့မှဒီမှာကျမ်းစာထဲမှာတွေ့ရတယ်အဲ့တော့ဘာကိုတွေ့ရလဲဆိုတော့တန်ရှင်းသူများเนาะအရာရာတို့နဲ့ရှိသောသူအပေါင်းတို့နဲ့အတူတန်ရှင်းသူဆိုတာကအဲ့ဒီတော့ယုံကြည်သူတွေကိုပြောတာဖြစ်ယနေ့ကျွန်တော်တို့ခရိယန်တွေပေါ့ပြီးတော့ねကျွန်တော်တို့ကခရစ်တော်အားဖြင့်တန်ရှင်းစေခြင်းခံရတော်သူတည်ဟုသောဆိုပြီးတော့မှတန်ရှင်းသူဆိုပြီးတော့မှသူတို့ကိုသူတို့ခေါ်ကြတာကိုတွေ့ရတယ်ခရိယန်ဆိုတာကကျွန်တော်တို့အစကပြောသလိုပဲအပြင်ကလူတွေကနေပြီးတော့မှခရစ်တော်ကိုယုံကြည်တဲ့အတွက်အထိုးယုံကြည်ခြင်းအပြင်ဖြစ်ပေါ်လာသောအပြုအမူအကျင့်တည်းကြောင့်တပါးသူတွေအပြင်ကလူတွေမယုံကြည်သူတွေကနေပြီးတော့မှသတ်မှုတ်ထားတဲ့နာမဆိုတာကျွန်တော်တို့ကကြည့်ခဲ့ပြီးတော့ねကျွန်တော်တမန်တော်ဝတ္ထုအခန်းကြီး26အပိုင်းငယ်30ထဲမှာပြန်တွေ့ရဆိုတော့ယေရုရှလင်မြို့တွင်တဲ့ထိုးအတိုင်းပြုခဲ့ပါသည်ကျွန်ုပ်သည်ယေဘရဟိအကြီးအကဲများထံမှအခွင့်အာဏာကိုရရှိလျက်များစွာသောတန်ရှင်းသူတို့ကိုထောင်ထဲ၌ပိတ်လောင်ထားကသူတို့အသက်ခံရသည့်အခါလဲထောက်ခံခဲ့ပါသည်ဆိုပြီးတော့ဒီမနေ့ကကျွန်တော်တို့လေးလာတဲ့ဘောလူကနေပြီးတော့အကိပမင်းရဲ့ရှေ့မှာပြန်ပြီးတော့မှသူ့ရဲ့ပြောင်းလဲခြင်းအကြောင်းသူအရင်ကမလုပ်ခဲ့တဲ့သူအကြောင်းအရင်ကငါကတဲ့ခရိယန်တွေကိုတခုအခေါ်ဝခရိယန်ပေါ့နော်ဒီတန်ရှင်းသူများစွာကိုတဲ့ထောင်ထဲကိုပို့ခဲ့တဲ့သူဖြစ်တယ်တဲ့ပြီးတော့ ये प्रोहिट တဲ့ကနေပြီးတော့အခွင့်ဒီနော်စာရွက်ဒီအခွင့်ဒီတောင်းပြီးတာနဲ့သူတို့တွေကိုတရားဝင်ဖမ်းပြီးတော့မှသူကထောင်ထဲထည့်ခဲ့တယ်သူဖြစ်ခဲ့တယ်တဲ့အဲ့ဒီတော့မှဘောလူကသုံးခဲ့တဲ့စကလုံးကခရိယန်ဒီလို့မသုံးမင်းနဲ့တန်ရှင်းသူများစွာသောတန်ရှင်းသူတို့ဆိုပြီးတော့မှသုံးတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့ကအရင်ကပြောသလိုပဲယုံကြည်သူတွေကအရင်တုန်းကတပါးသူတွေကမယုံတဲ့လူတွေမယုံကြည်တဲ့လူတွေကသူတို့ကိုခရိယန်လို့ခေါ်ဖို့တမုတ်ခဲ့ပေမဲ့သူတို့ကိုသူတို့ကြတော့တပည့်တော်များဘာဖြစ်လို့ဆိုသူတို့ကနေ့စဉ်ခရစ်တော်ထံကနေတင်ယူတဲ့လူတွေဖြစ်တယ်နေ့စဉ်သူတို့မှာသွန်သင်တဲ့တင်ယူခံတဲ့နှလုံးသားရှိကြတယ်ခရစ်တော်နဲ့ထက်ကြမကွာသွားပြီးတော့မှခရစ်တော်ရဲ့အသက်တာပုံစံနော်တပည့်တော်တွေရဲ့ပြောပြချက်အရခရစ်တော်ဟာဘယ်လိုမျိုးစိတ်နဲ့သဘောထားရှိတယ်ခရစ်တော်ဟာဘယ်လိုသွန်သင်တယ်ခရစ်တော်သားလျင်ဒီလိုလုပ်မယ်ခရစ်တော်ဆိုရင်ဒီအခြေအနေမှာဒီလိုလုပ်မယ်ဆိုတဲ့အတိုင်းဒီတမန်တော်တွေကသွန်သင်တဲ့အတိုင်းဒီကနဦးယုံကြည်သူတွေကလိုက်လံပြီးတော့မှခရစ်တော်ရဲ့အသက်ရှင်ပုံကိုနော်အတူယူခဲ့ကြပြီးတော့သူတို့အသက်တာထဲမှာအသက်ရှင်ခဲ့ကြတာဖြစ်တယ်အခုတန်ရှင်းသူဆိုတဲ့အတိတ်ပဲကိုကျွန်တော်ကြည့်တဲ့အခါမှာဂရိစကားရာ hagiazo to separate from the profane things and dedicated to God ညီညူသောအရာများမှခွဲခြားပြီးတော့မှတတိယအဖြစ်ခွဲထုတ်လိုက်ပြီးတော့မှဖယားသခင်ထံတို့အနှံ့ခြင်းအဲ့တော့ the saint ဆိုတဲ့တန်ရှင်းသူဆိုတဲ့အတိတ်ပဲကညီညူတဲ့အရာကနေပြီးတော့မှခွဲထုတ်လိုက်ပြီးတော့မှနော်ခွဲထုတ်လိုက်ပြီးတော့မှခွဲခြားလိုက်ပြီးတော့ပိုင်းခြားခွဲခြားလိုက်ပြီးတော့မှဖယားသခင်ထံတို့အနှံ့ခြင်းလို့ကျွန်တော်တို့ကပြီးတော့နံပါတ်1မှာပါအတိတ်ပဲပြန်ပေါ်တယ်လို့ဆိုတော့ to consecrate things or people to God ဥစ္စာပစ္စည်းများဒါမှမဟုတ်လူများကိုတဲ့ဖယားထံ၌အနှံ့ခြင်းအဲ့တော့တန်ရှင်းသူဆိုတာကတန်ရှင်းခြင်းဆိုတာကဘာကိုပြောချင်လဲဆိုဘုရားသခင်အတွက်တည်တံဘုရားသခင်အတွက်တည်တံဖယ်ထားခြင်းခံရသောသူများလို့အဓိပ္ပာယ်ရပါတယ်။သင်သည် the saint holy person နော်သင်သည်တန်ရှင်းသောသူလို့ပြောတဲ့အခါမှာသင်သည်ဘုရားသခင်အတွက်တည်တံ
ဖယ်ထားခြင်းခံတော်သူလို့အတိတ်ပဲရပါအဲ့တော့ယုံကြည်သူတွေကကနဦးယုံကြည်သူတွေကသူတို့ကိုသူတို့ဘာဖြစ်လို့တပြည့်တော်လို့ပြောကြတယ်ဆိုတော့ခရစ်တော်ထံကသူတို့အသင်ယူနေရလို့ဖြစ်တယ်ခရစ်တော်ထံကနေပြီးတော့အသက်ရှင်ပုံစံကိုလိုက်ပြီးတော့အတူယူအသက်ရှင်ခဲ့ကြလို့ဖြစ်ပြီးတော့တန်ရှင်းသူလို့ပြောတဲ့အခါမှာလည်းဘာဖြစ်လို့သူတို့ကိုသူတို့ငါတို့ကတန်ရှင်းသူပေါလုကလည်းပဲနော်ဒီအဲ့ဒီကနဦးယုံကြည်သူခေါ်တဲ့အခါမှာတန်ရှင်းသူလို့ပြောခဲ့တယ်လဲဆိုတော့သူတို့ဟာဖယားအတွက်ဖယ်ထားခြင်းခံရတဲ့လူဆိုတာကိုပြောချင်တာဖြစ်ပါဒါကြောင့်မလို့ဒီနေ့မိတ်ဆွေလည်းခွန်အားပေးချင်တာပါလဲဆိုတော့သင်ဟာလည်းပဲခရစ်တော်ကိုမိမိကယ်တင်ပါရှင်ရှင်ခင်အဖြစ်ခရစ်တော်ရှင်မြတ်ထမြောက်ကြောင်းဒေချာနဲ့ရှင်မြတ်ထမြောက်ယနေ့တိုင်းအောင်အသက်ရှင်ပြီးတော့မှငါတို့ကိုကယ်တင်တော့အရှင်သခင်ဖြစ်လက်ခံယုံကြည်ထားတယ်ဆိုရင်သင်ဟာလည်းပဲတန်ရှင်းသောသူဖြစ်ပါတယ်တန်ရှင်းသောပုဂ္ဂိုလ်ဖြစ်ပါတယ် the saint ဖြစ်ပါတယ် a holy person ဖြစ်ပါတယ်အဲ့ဒီတန်ရှင်းတယ်ဆိုတာကဘာကိုပြောချင်တာလဲဆိုတော့ဖခင်အတွက်သင်ဟာတိတံဖယ်ထားခြင်းခံတော်သူဖြစ်ပါတယ်ဒါကြောင့်မလို့ကနဦးယုံကြည်သူတွေကအဲ့တန်ရှင်းသူဆိုငါတို့ရဲ့ငါတို့အသက်ပင်လျင်ငါတို့အတွက်မဟုတ်တော့ဘဲနဲ့ဒီလောကညစ်ပေတဲ့လောကအထက်နဲ့ငါတို့ကိုတတ်တတ်ဖယ်ထုတ်ခံရတဲ့လူတွေဆိုတော့သူတို့ကခံယူတယ်သူတို့ဟာဖယ်ထားလောကကနေပဲဖယ်တာမဟုတ်ဘူးနော်လောကကနေဖယ်ပြီးတော့ဘု து အတွက်လဲဖယားအတွက်ဖယ်ခြင်းငါတို့ဘဝတစ်ခုလုံးဟာဖယားအတွက်ငါတို့ရဲ့အသက်ရှင်ခြင်းသိခြင်းအလုံးဟာဖယားအတွက်နော်ငါတို့ရဲ့ပိုင်သမျှသောဥစ္စာတွေဟာလည်းပဲဖယားအတွက်ဆိုပြီးတော့မှသူတို့ကခံယူပြီးအသက်ရှင်လာကြတဲ့အတွက်သူတို့ကိုသူတို့တခြားသူတွေကတော့ခရစ်ယာန်တွေလို့နော်အမုန်းလို့ခေါ်ခဲ့ကြပေမဲ့သူတို့ကိုသူတို့ကြတော့ခရစ်တော်ရဲ့တပည့်တော်များနော်တန်ရှင်းသူများဆိုပြီးတော့ခေါ်ဝေါ်ခဲ့ကြတာဟာသူတို့ဟာလောကကနေဖယားသခင်ရဲ့ခွဲထုတ်ခြင်းတီးတန့်ဖယ်ထားခြင်းကိုခံရပြီးတော့မှဖယားသခင်အဖို့သိမ့်ပိုက်ခြင်းခံရတော်သူများဖယားသခင်ပိုင်ထိုက်တော်သူများဖယားသခင်ပိုင်ထိုက်တဲ့အမျိုးများဆိုတော့သူတို့ကိုသူတို့နားလေသဘောပေါက်တဲ့အတွက်ဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေဒီနေ့သင်ဟာလည်းပဲယေရှုခရစ်တော်ကိုယုံကြည်တဲ့သူဖြစ်တယ်ဆိုရင်သင်ဟာလည်းပဲခရိယန်တည်းအဖြစ်ဖြစ်တယ်ဆိုရင်သင်ဟာတန့်ရှင်းသူဖြစ်တယ်သင်ဟာသင်အဖို့မဟုတ်တော့မင်းဖယားအဖို့ဖြစ်သွားပြီးဖယားကသူ့အဖို့ဖယ်ထားတဲ့လူဖြစ်သွားပြီးရွေးထားတဲ့လူဖြစ်သွားပြီးလောကထိုက်ကနေပြီးတော့သင်ကိုရွေးထုတ်ထားတဲ့လူခွဲထုတ်ထားတဲ့လူသူ့အဖို့ပိုင်ထိုက်တော်အမျိုးအဖြစ်နဲ့သင်ကိုဖယ်ထားတဲ့ပုဂ္ဂိုလ်ဖြစ်ပြီးဆိုတော့ယနေ့ခံယူရင်းနဲ့ဖယားအတွက်အသက်ရှင်ဖို့ရတဲ့ဆက်လက်ပြီးတော့မှနှိုးဆော်ခြင်းပါတယ်ဖျားရှင်ကောင်းချီးပေးပါစေ